ကလေးစားပါဒီကနေ့နိုဝင်ဘာလ23ရက်နေ့နဝေးစရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မအင်မြတ်ခန့်ကတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့ရခိုင်စစ်ပွဲပထမရက်အတွင်းစကန်တရှုကိုသိမ့်ပိုက်ရရှိထားပြီးအရာရှိတရှုဖမ်းဆီးရမိထားတဲ့ဆိုတဲ့သတင်းရခိုင်ပြည်နယ်မြောက်ဦးမြို့မှာရေတပ်သားတစ်ယောက်ကလမ်းပေါ်မှာသွားနေတဲ့ကားတစ်စီးကိုတနက်နေ့အကြောင်းမဲ့ပြစ်ခတ်ခဲ့တာကြောင့်တဦးသေဆုံးပြီးတော့တဦးထိခိုက်ဒဏ်ရာရရှိသွားတဲ့ဆိုတဲ့သတင်းကြောက်တော်မျိုးနဲ့အပဝရေစခန်းကရေတက်တာအားလုံးဟာရခိုင်တော် AAC မှာလက်နက်ရှအလင်းဝင်ရောက်ခဲ့တဲ့ဆိုတဲ့သတင်းတွေအပါအဝင်ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်ဒီကနေ့နိုဝင်ဘာလ23ရက်နေ့မှာပြန်လည်စတင်ခဲ့တဲ့ရခိုင်စစ်ပွဲပထမရက်မှာပဲစစ်ကောင်စီတပ်စခန်းတရှုကိုသိမ်းပိုက်ရရှိထားပြီးတော့အရာရှိတရှုကိုဖမ်းဆီးရမိထားတယ်လို့ရခိုင်မျိုးသားအဖွဲ့ချုပ်ရခိုင်တတော် ULAAA ပြောခွင့်ရသူဦးခိုင်သူခါကနော်ရီစရာသတင်းဌာနကိုအတည်ပြုပြောဆိုထားပါတယ်။ဒီနေ့မနေ့မှာတိုက်ပွဲဖြစ်နေတာတော့ရှိတယ်ဗျ။ဟိုစခန်းတချို့သိမ်းပိုက်ရရှိထားတာလည်းရှိတယ်။ဆိုတော့ဒီတချို့နေရာတွေမှာတိုက်ပွဲကဆက်ဖြစ်နေတော့ပဲရှိတယ်။စခန်းသိမ်းပိုက်ရရှိထားမှုနဲ့အရာရှိဘယ်နှယောက်ဖမ်းဆီးထားတဲ့ဆိုတာကိုတော့အသေးစိတ်ဖြေကြားခဲ့တာမရှိပါဘူး။ဒါပဲမလဲဒီကနေ့မနက်9နာရီအချိန်လောက်ကရသေးတော်မျိုးတွေကနေချာဆောက်စခန်းတွေဖြစ်ကြတဲ့ချင်းခါလီစခန်းနဲ့ဒုံပိုက်စခန်းတို့ကိုရခိုင်တတော် AA ကထိုးစစ်ဆင်တိုက်ခိုက်သိမ်းပိုက်ခဲ့တယ်လို့ဒေသခံတွေကပြောဆိုကြပါတယ်။ဒါအပြင်မင်းပြမျိုးနယ်ဖွားပြိုရွာအနာကပြည်ထောင်စုဂါလန်မာပေါ်မှာသွာလာနေတဲ့စစ်ကောင်စီရင်နှန်းကိုရခိုင်တတော် AA တပ်ဖွဲ့ဝင်တွေကကြားဖြတ်တိုက်ခိုက်ခဲ့တဲ့အတွက်ကြောင့်နှစ်ဖက်အပြန်အလှန်ထိတွေ့တိုက်ပွဲဖြစ်ပွားခဲ့တယ်လို့လည်းသိရပါတယ်။ရခိုင်ပြည်နယ်ကြောက်တော်မြို့နယ်အပေါဝရေစခန်းကရေစခန်းမုံအပါအဝင်ရေစခန်းကရေတပ်သားတွေအားလုံးဟာဒီကနေ့မနက်7နာရီကျော်လောက်မှာရခိုင်တော် AAC မှာလက်နက်အပြည့်အစုံနဲ့လက်နက်ရှအလင်းဝင်ရောက်ခဲ့ကြပါတယ်။အဲဒီအပေါဝရေစခန်းကိုရခိုင်တော် AA ကလက်နက်မရှရင်တိုက်မယ်လို့တတိပေးခဲ့ပြီးတဲ့နောက်အပေါဝရေစခန်းကရေတပ်ဖွဲ့ဝင်26ဦးဟာလက်နက်ခရမ်းတွေနဲ့အတူ AAC ကိုအလင်းဝင်ရောက်ခဲ့ကြတာပါ။စစ်ကောင်စီတပ်စခန်းတရှုကိုသိမ်းပိုက်ရရှိထားပြီးတော့အရာရှိတရှုကိုလည်းဖမ်းဆီးထားမိတယ်လို့ ULAA ပြောရေးဆိုခွင့်ရှိသူဦးခိုင်သူခါကလည်းပြောဆိုထားပါရယ်ရခိုင်ပြည်နယ်မြောက်ဦးမြို့မှာရဲသားတစ်ယောက်လမ်းပေါ်မှာသွားနေတဲ့ကားတစ်စီးကိုတနက်နေ့အကြောင်းမဲ့ပစ်ခတ်ခဲ့တာကြောင့်တစ်ယောက်သေဆုံးပြီးတော့တစ်ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ကနဦးသတင်းတွေအရသိရပါရယ်သေဆုံးသွားသူကားသမားဟာအသက်30ဝန်းကျင်ဗမာတိုင်းရင်းသားဦးကျော်စောဖြစ်ပြီးတော့ဒဏ်ရာရရှိသွားသူကတော့မြောက်ဦးမြို့ချွေတီဆောင်စေပြီးဆောင်စခန်းမှာနေထိုင်သူအသက်46နှစ်အရွယ်ဦးအနိုင်ရှင်ဖြစ်တယ်လို့သိရပါဗျ။ဒီကနေ့မနက်9နာရီအချိန်လောက်ကမြောက်ဦးမြို့နယ်မင်းသားကျွန်းမြေခုံတန်းဖက်မှာဖြစ်ပွားခဲ့တာဖြစ်ပါတယ်။ရဲကားတစ်စီးပေါ်ကနေတနက်နက်လှမ်းပစ်ခဲ့တာကြောင့်ကာသမာဦးကျော်စောရဲ့ဦးခေါင်းဟာကြီးစံထိမှန်ပြီးပွေရှင်ပြီးသေဆုံးခဲ့ရတာပါ။ဒါအပြင်အိန္ဒိယသုံးပြီးမောင်းနေတဲ့ဦးအနိုင်ရှင်မှာတော့ပေါင်မကြည်စံထိမှန်ပြီးဒဏ်ရာရရှိသွားခဲ့တာပါဒီဖြစ်စဉ်အတွင်းမှာထိခိုက်သေဆုံးသူတွေထက်ရှိနေသေးတယ်လို့သိရပေမဲ့လည်းနရင်းစရာအနေနဲ့စုံစမ်းနေစေဖြစ်တာကြောင့်အတိမပြုနိုင်သေးပါဘူးရှင်စစ်ပွဲတွေစတင်ဖြစ်ပွားတဲ့နေ့မှာပဲရခိုင်နဲ့ပြည်မကြားဆက်သွေထားတဲ့ကားလန်3ခုစလုံးကိုစစ်ကောင်စီကတွာလာခွင့်ပိတ်လိုက်ပြီးဖြစ်ပါတယ်ရခိုင်ပြည်နယ်နဲ့ပြည်မအကြားရိုးမောက်ကိုဖျက်တမ်းဖောက်လုပ်ထားတဲ့ကွာငတိုင်းရှောင်းလန်းတောင်ကုတ်ပန်းတောင်ပြေကားလန်းအန်းနဲ့မင်းဘူးကားလန်းတွေကိုလည်းဒီကနေ့မနက်မှာစတင်ပြီးတော့သွာလာခွင့်တွေပိတ်လိုက်တာဖြစ်ပါတယ်။ကွာငတိုင်းရှောင်းလန်းကိုပိတ်တာဟာပထမဆုံးအကြိမ်ဖြစ်ပြီးတော့အရင်ကစစ်ပွဲတွေဖြစ်ပွားခဲ့စဉ်ကလည်းမပိတ်ခဲ့ဘူးလို့သိရပါတယ်။ပြည်မနဲ့ရခိုင်အကြားဆက်သွေထားတဲ့လန်းတွေကိုပိတ်လိုက်တာကြောင့်ဒေသခံတွေအကြားမှာလည်းစိုးရိမ်မှုတွေရှိနေကြပါတယ်။အလားတူပဲတောင်ကုတ်ပြေကားလန်းကိုလည်းပိတ်ဆို့ထားလိုက်တဲ့အတွက်ကြောင့်ခရီးသူတွေသွားလာလို့မရပဲပိတ်မိနေတယ်လို့တောင်ကုတ်ဒေသခံတယောက်ကပြောပါရယ်။အဲ့နဲ့မင်းဘူးကြားဆက်သွေထားတဲ့ကားလန်ကိုလည်းဒီကနေ့မနက်ကစပြီးတော့စစ်ကောင်စီကသွားလာခွင့်တွေဖိတ်ထားခဲ့တာပါ။အဲ့ဒီကားလန်တွေဟာတိုက်ပွဲဖြစ်ပွားရာနေရာတွေနဲ့အလံဝေပါရယ်။ကုန်စည်စည်းစင်းမုံကိုဖြတ်တောက်ပြီးတော့ပြည်သူတွေကိုအခက်တွေ့စေဖို့အတွက်စစ်ကောင်စီကအခုလုံလုံတာဖြစ်နိုင်တယ်လို့လူမှုရေးတက်ကြွလှုပ်ရှားသူတွေကသုံးသပ်ထားကြပါရယ်။လက်ရှိမှာစစ်ကောင်စီဟာအစစ်တွေအကြားကပြည်ထောင်စုကားလန်တွေကိုလည်းဖိတ်ထားပြီးအနည်းဆုံးဂိတ်ရှိခုကိုသွာလာခွင့်နဲ့ပိတ်ထားခဲ့တာပါ။ဒါအပြင်စစ်တွေကရသေးတောင်ကိုသွားတဲ့ကားလန့်အပြင်ရရှမ်းပြင်ပါတလိတ်ရေလန်းကိုလည်းပိတ်ဆို့ထားလိုက်ပြီလို့သိရပါဗျ။အခုတစ်ချိန်ဖြစ်ပွားလာတဲ့တိုက်ပွဲတွေဟာအရင်ကတိုက်ပွဲတွေထက်ပိုမိုပြင်းထန်လာနိုင်တာကြောင့်
ရခိုင်လူထုတွေအနေနဲ့အထူးသတိထားနေထိုင်ကြဖို့ကိုလည်းနိုင်ငံရေးလီလာသုံးသပ်သူတွေကတိုက်တွန်းပြောဆိုထားကြပါတယ်။ဒီကနေ့ရဲ့နောက်ဆုံးရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ဆက်လက်ပြီးတော့ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။ချမ်းမြောက်ကမြို့နယ်ရှိခုကိုစစ်ကောင်စီကစစ်အုပ်ချုပ်ရေးအမိမာရှလောထုတ်ပြန်ထားပါတယ်။မြောက်ပိုင်းညောင်မဟာမိတ်သုံးဖွဲ့ရဲ့2029စစ်စင်ရေးကြောင့်စစ်ကောင်စီလက်လွတ်ခဲ့ရတဲ့ရှမ်းပြည်နယ်မြောက်ပိုင်းကမြို့နယ်၈ခုကိုနိုဝင်ဘာလ12ရက်နေ့နေ့စဉ်နဲ့စစ်ကောင်စီကစစ်အုပ်ချုပ်ရေးအမိမာရှလောထုတ်ပြန်ခဲ့တာဖြစ်ပါတယ်။စစ်အုပ်ချုပ်ရေးအမိထုတ်ပြန်လိုက်တဲ့မြို့နယ်တွေကတော့အရှင်းမြောက်တိုင်းစစ်ဌာနရှုပ်ဒေသကွက်ခိုင်၊ကွမ်းလုံ၊နန့်ခမ်း၊မူစေ၊လာရှို၊သိမ့်နေမြို့နယ်တွေနဲ့ဒေသကွက်ကင်မုံစစ်ဌာနရှုပ်လောက်ကိုင်းနေမြေကလောက်ကိုင်းနဲ့ကုန်းချမ်းမြို့နယ်တွေဖြစ်ကြပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းမှာအော်တိုဝါလာ29ရက်နေ့ကစတင်ခဲ့တဲ့2029စစ်စင်ရေးရဲ့16ရက်တာကာလအတွင်းရခိုင်တပ်တော် AA နဲ့ကိုကန့်တပ်မတော် MNDAA ပူးပေါင်းတပ်ဖွဲ့ကစစ်ကောင်စီတပ်စခန်း136ခုကိုသိမ်းပိုက်ရရှိထားတာဖြစ်ပါတယ်။နိုဝင်ဘာလ12ရက်နေ့ကလည်းကွမ်းလုံမြို့ကိုကိုကန့် MNDAA ကအပိတိုင်လက်နက်ခင်းရန်တွေနဲ့အတူတိုက်ခိုက်သိမ်းပိုက်ထားနိုင်ခဲ့တယ်လို့ထုတ်ပြန်ထားပါသေးတယ်ရှင်။ဆက်လက်ပြီးနိုင်ငံတကာသတင်းတပုတ်ကိုတင်ဆက်ပေးသွားမှာပါ။မြန်မာနိုင်ငံမြောက်ပိုင်းမှာဖြစ်ပွားနေတဲ့ပဋိပက္ခကိုတရုတ်နိုင်ငံအနေနဲ့အနီးကပ်စောင့်ကြည့်နေပြီးတိုက်ခိုက်မှုတွေရှက်ရှင်းရစေဖို့သက်ဆိုင်ရာအဖွဲ့အစည်းတွေကိုထပ်မံတိုက်တွန်းလိုက်ပါတယ်။တရုတ်နိုင်ငံကြားရေးဝန်ကြီးဌာနရဲ့နိုဝင်ဘာလ10ရက်နေ့ပုံမှန်သတင်းစာရှင်းလင်းပွဲမှာတရုတ်နိုင်ငံကြားရေးဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူဝမ်ဝမ်ပင်ကအခုလိုပြောဆိုသွားတာပါ။တရုတ်နိုင်ငံကြားရေးဝန်ကြီးဌာနကမြန်မာနိုင်ငံမြောက်ပိုင်းဒေသမှာတိုက်ခိုက်မှုတွေကြောင့်ပြည်သူအများအပြားဟာနေရွှေ့ပြောင်းနေကြရတယ်လို့လဲကုလသမဂ္ဂကထုတ်ပြန်ထားတယ်လို့နိုဝင်ဘာလ10ရက်နေ့မှာပြောကြားခဲ့တယ်လို့သိရပါတယ်ရှင်။နရင်းစရာသတင်းဌာနရဲ့နေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွေမှာလည်းထူးခြားတဲ့သတင်းတွေကိုဆက်လက်ပြီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျမတို့နရင်းစရာသတင်းဌာနကထုတ်လွှင့်တဲ့သတင်းတွေကို www.narinsia.com မှာဝင်ရောက်ကြည့်ရှုနိုင်တယ်လို့ Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နရင်းစရာရုပ်တံကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။အားလုံးကျန်းမာရွှင်လန်းကြပါစေရှင်။